一条落地的铁路，我住在黑内堡布达布，达铁路路，布达布，达铁路路，布达布。布达布的样，单双手呀干的，别人阿姑呢，那么表面皮的嘞皮。阿那辈哥哥，哥家辈妹妹，家母辈表表，开下开娃呗。不得不讲啦，别人阿哥呢，不愿手臂奥利奥来的老那边呗，都阿个得对个咯，得飘飘呢，对你家也比哩。是讲是看伢妈咯，老师个吹，偏家家昂跳，热下午宝马多比玛雅呢，得有个多比格里贝亚呢。နိုင်ငံတကာထောက်ခံမှုရအောင်ရင်းနေရရှာတယ်လေရှေ့နေပေးငွေစက်တော့ရေနဲ့အုံးရွှေချပြန်မရဆိုသလိုပဲထီးဖြူဖနက်ပါခီးစိတ်ပွန်လူပန်းယုံမဲ့ဖြစ်နေတော့တယ်တရုတ်ကအငယ်ဆန်းနယ်လဲဟိုင်ဖိုင်းနေလှုပ်ပြီးသွားပြီရုရှားနဲ့အာဆီယံကလည်းဘရာဗိုတွေလှုပ်လိုက်တော့ဝနဖောင်းမြင်ကို UNGA မှာလက်မခံတော့ဘူးလေကျွန်တော်လူပြိုပေါအွယ်စော်လိုက်တုန်းကလိုပဲကျွန်တော်အခုစီနီယာတွေတင်ပေးခဲ့တယ်လို့မျိုးပေါ့လိုက်ရင်ပြေးတယ်ပြေးရင်လိုက်တယ်ဆိုသလိုပဲလေအခုပြည်သူတွေက US UN China ASEAN တွေကိုတောက်ဖက်တောင်မလုပ်တော့ပဲတော်လန်ရေးကိုပဲတဆိုင်မှတ်မှတ်အာသွန်ခွန်ဆိုင်လုပ်နေကြတော့လာညူနေတဲ့ပေါက်ပါပဲလက်နဲ့ကင်တော်လန်ရေးနေမီစုံမှုရေးရန်သူကိုအမြစ်ပြုတ်ခြေမုံရေးဟာအမှန်ကန်ဆုံးဖတ်ပေါက်ပဲလေသွေးကျွေးမှာဆွေးနွေးစရာမရှိဘူးအဲ့တော့ပြည်သူတို့ရဲ့ခုခံတော်လှန်ရေးစစ်ကလည်းတဆင့်လဲပဲထက်မြင့်လာနေပြီစခန်းငယ်တွေကိုတက်သိမ်းလက်နက်ယူမိတိုက်ပြန်ဆုပ်လုလာကြပြီလေစစ်စင်စစ်တက်စစ်ထိုးစစ်ခံစစ်ခွာတွေနဲ့ရတန်နေမိနေကြပြီဒီအပိုင်းရောနေနဲ့ချင်းပြီနေမှာတော့အသိတာဆုံးပဲလေစကိုင်းတိုင်းကတော့အာယူနေစေပဲလက်နဲ့တက်ဆင်မှုမှာတော့အာနေနေသေးတယ်လေဒါပေမဲ့အာသာနေနေသေးတာငုံရင်းကချက်လိုက်ရင်တော့ပွဲကြီးတွေကြီးပဲရှယ်ပွဲတွေပဲထွက်နေတော့တယ်ဗျာဟိုတနေ့ကလုံလဲစခန်းကြတယ်ချင်းပြီနေမှာတော့အဲ့ဒီစခန်းကအတော်အေးပါတဲ့စခန်းလို့ပြောတယ်အင်အားကလည်းတောင့်တင်းတယ်လေချောင်းကတော့တိုက်ကူပေးနေရတဲ့ဆိုလဲကူကတော်ဒီကကြတဲ့စခန်းအေးပါတဲ့စခန်းထင်ပါလေဒီနေမီမှာတော့ဒီယာဒီဥရုနဲ့တက်တိုင်မယ်ဆိုလို့ရှိရင်တော့အားလုံးပြုတ်ကုန်ပေကုန်အဖမ်းခံရမှာမယ်ပေးကြတယ်ကဲအဲ့ဒါကိုကြည်ချင်းအဖြစ်ချင်းပြည်နယ်ကိုပြောင်းရွှေ့တာဝန်ကြလာတဲ့ထုံးပေပြီးမော်တော်ဘီကယ်ရောက်နေရကကြိုပြင်းရင်ပြေးကြပြီတော့ဗျာမပြေးလို့ကတော့ထုံးပေသည်တွေမျိုးကန့်ကုန်တော့မှာမယ်။ဂန်ကောနေရွာစခန်းကိုလည်းနေပြည်တော်ဗီဒီယိုတရားဝင်တိုက်တယ်ဗျာ။စစ်ကူလာခဲ့တဲ့သူတွေကိုတော့လမ်းကနေဖြတ်တိုက်လို့ရဲ30ကျော်လောက်ရှော့ခဲ့တဲ့ထုံးစံအတိုင်းရဲရဲဆက်ဆက်တတ်ပြလိုက်လို့ရှိရင်ငြိမ်ကျသွားမယ်လို့ထင်ထားတဲ့စစ်ကောင်စီတွေအဖို့တော့အိမ်မက်ဆိုးနဲ့မတ်တဲ့ညတွေပါပဲ။ NUG အနေနဲ့မြေလက်ဒေတာကြီးဟူတာလက်နက်ကောင်းကောင်းထောက်ပံ့ပြီးတော့ကွန်မန်ချိန်တာကောင်းကောင်းတိဆောက်လိုက်လို့ရှိရင်တော့တော်လန်ရေးကအမြန်ဆုံးနှီးနဲ့ပကံလုံးစီးပြီးတော့ပြီးသွားမှာမယ်ဗိုလ်တပ်ပုတို့စစ်ကောင်စီထိတ်သီးတွေခရောင်ကရမ်းနဲ့ထလုံလေလေအောက်ခြေတက်တွေပြိုလာလေလေပဲကံကောင်းရင်သွေးချောင်းစီးစရာတော့မလိုတော့ဘူးလူနာမျက်ဖြူစိုက်လေဆရာကြိုက်လေပဲလေအဲ့တော့ပြည်သူတွေအတွက်ကြီးမကုံတဲ့တော်လန်ရေးအောင်ပွဲကြီးရမှန်သိကြတာပဲအောက်ခြေတည်ရင်မှုတွေလဲကိုလေပယ်လိုက်ရင်ဆိုင်နေရတဲ့ EOPDF တွေနဲ့ညှိပြီးပူးပေါင်းလိုက်ကြရင်ကျွန်တော်ပြောတဲ့ကြီးမကုံတဲ့အောင်ပွဲကိုပြည်သူတွေနဲ့အတူတူတက်လန်းနိုင်မှာမယ်အဲ့လိုမှမလုပ်ဘူးဆိုရင်တော့ဘူတပ်ဘူးကလည်းမိုင်းတဲတာဝါတိုင်းတစ်ခုလောက်တောင်းဒင်းတို့ကိုအဖက်လုပ်လိမ့်မယ်မထင်ရနဲ့ကဲကိုလူတွေကိုထက်ခါထက်ခါသတိပေးချင်တာကတော့စစ်ကောင်စီကတော့ကြာရှုံးကန်နီးလေရုံမာလေပဲမို့သတိတမန်ညံမြေကရုတ်ကိုလှုပ်ပြီးတော်လန်ရေးအရှိန်ကိုမလျှော်ပဲဆက်ပြီး
တွန်းလှန်ကြပါစို့ရေးတော်ပုံအောင်မှုအောင်ရမယ်Yeah.